မျက်နှာတကူကတဖြည်းဖြည်းနဲ့ရေတွေကနေပေါ်လာခဲ့ပြီးတော့ကောင်မလေးဟာအံ့ဩပြီးတော့ကြည့်နေပါတယ်ဒီကျန်းခွက်သေးသေးလေးထဲမှာပေါ်လာတဲ့မျက်နှာဟာသူ့ကိုပြုံးပြပြီးတော့လက်တစ်ဖက်ကသူ့ကိုလာဆွဲပါတယ်ဒေါက်တာတို့ကရောက်လာခဲ့ပြီးတော့ကောင်မလေးကိုကယ်တင်လိုက်ပါတယ်အဲ့ဒီကျန်းခွက်ကနေရေတွေအများကြီးထွက်လာပြီးတော့လူမျက်နှာအကြီးကြီးဖြစ်သွားကြပါတယ်ဒါကကောင်မလေးဒီမျက်နှာကိုမြင်ရတဲ့ပထမဆုံးအချိန်မဟုတ်တော့ပဲမနေ့ကသူရေချိုးခန်းထဲဝင်ပြီးတော့ရေချိုးမဲ့အချိန်မှာလက်ကရဲ့အနောက်မှာလူရှိနေတယ်လို့ခန်းစားလိုက်ရပါတယ်သူသွားပြီးတော့ကြည့်တော့လေဘာကူမှမမြင်တွေ့ရပဲနဲ့သူကရေချိုးကန်တွေကိုကြည့်လိုက်တဲ့အခါမှာတော့ကောင်မလေးကလည်းလန့်ပြီးတော့ထွက်ပြေးသွားရပါတယ်တပင်ရဲ့အမားသူဟာရင်းနှီးတဲ့အရေးတစ်ခုကိုမြင်လိုက်ရပြီးအဲ့ဒါကတော့ကောင်မလေးရဲ့တငယ်ချင်းမှာသူ့ရဲ့တငယ်ချင်းကတကူလုံးကဆူဆွနေပြီးတော့ရေကန်တွေကနေထွက်လာပုံရပါတယ်ကောင်မလေးရဲ့ကြောဘက်မှာတော့ချွေးတွေနဲ့ပြည့်နေသလိုသူဟာတဆက်ဆက်တုံနေခဲ့ပြီးတော့သွားပြီးတော့နှုတ်ဆက်လိုက်ပါတယ်ကောင်မလေးကလန့်ပြီးတော့မှဒေါက်တာရဲ့အိမ်ကိုပြေးသွားပါတယ်အဲ့တော့မှထိုင်ကုန်နေနဲ့တကားကိုကာထားလိုက်ပါတယ်ဒါပေမဲ့လေရေတွေဟာတကားအောက်ကနေတပြေးပြေးဝင်လာခဲ့သလိုကောင်မလေးကတော့အဲ့ဒီမြင်ကွင်းကိုကြည့်ပြီးတော့မှအယမ်းကိုထိတ်လန့်နေတာပါရေတွေအများကြီးစုပြီးတော့သူ့တငယ်ချင်းရဲ့ရုပ်ကိုပြောင်းလဲသွားစေပါတယ်ပြီးလို့ရှိရင်ကျမ်းမြေတိုင်းတက်လာခဲ့ပြီးတငယ်ချင်းရဲ့အကြီးကလုံးဝအေးဆက်နေပါတယ်ရေတွေတစ်စက်ပြီးတစ်စက်သူ့ရဲ့ခန္ဓာကိုယ်ကနေကျနေပါတယ်ဒေါက်တာကလည်းဒီလိုအခြေအနေကိုလုံးဝမမြင်ဘူးပဲကောင်မလေးကိုခေါ်ပြီးတော့အချိန်ခီးသွားတဲ့ဆက်ကိုဖွင့်ပေးလိုက်ပါတယ်သူကအချိန်ခီးသွားတဲ့နီးနဲ့အဲ့ဒီမကောင်းဆိုးဝါးကိုရှောင်မှုတဲ့လုံနေတာဖြစ်ပြီးဆက်ဖွင့်လိုက်တာနဲ့သူတို့ဟာလန်ဒန်ကနေစစ်ဒနီကိုရောက်လာခဲ့ပါတယ်နေရာပြောင်းသွားရုံနဲ့မကဘဲနဲ့အချိန်ကလည်းညဘက်ကနေနေကင်းကိုပြောင်းသွားခဲ့ပြီးကောင်မလေးကဘေးစင်မှာသွားပြီးတော့မျက်နှာသွားခဲ့ပါတယ်ဒါပေမဲ့အဲ့ဒီအချိန်မှာမှန်ကနေရေစက်တွေအများကြီးထွက်လာခဲ့ပြီးတော့မျက်နှာတစ်ခုပေါ်လာပါတယ်ဒေါက်တာကလူတွေကိုမောင်းထုတ်ပြီးတဲ့အချိန်တရေရောက်လာခဲ့တာဖြစ်ပြီးသူတို့တွေဟာခီးသွားဆက်ကိုနောက်တစ်ခါမောင်းလိုက်ပါတယ်ဒေါက်တာကအရန်ကိုအံ့ဩနေပါတယ်ကြည့်ရတာငါတို့ကထပ်ပြေးတာတိတ်မဝေးသေးဘူးသူဘလောက်ထိလိုက်လုံနိုင်လဲဆိုတာစောင့်ကြည့်ရအောင်နဲ့ဒီတခါသူတို့တွေဟာစက်ကြဝဠာရဲ့အနောက်တစ်ချမ်းကိုသွားလိုက်ပြီးအချိန်ကလည်းနောက်တဲ့နှစ်ပေါင်း23တန်းကိုရောက်ရှိသွားတာပါကောင်မလေးစက်တဲကနေထွက်လာတဲ့အခါမှာအပြင်ကရှုခင်းလေးကိုကြည့်ပြီးတော့အံ့ဩနေပါတယ်ဒီနေရာမှာကဘာကြီးနဲ့တခြားစီဖြစ်တဲ့ရှုခင်းတွေရှိနေပြီးဒေါက်တာကတော့ကွန်ဖီနဲ့အပြင်နဲ့တရေလိုက်နေမှာမဟုတ်ဘူးဆိုပြီးတော့ပြောလို့နေပါတယ်သူပြောတာကတော့သူတို့တွေလုံးဝလုံခြုံသွားပြီးတဲ့ဒေါက်တာရဲ့စကားဆုံးတာနဲ့ကောင်မလေးဟာဘေးမှာရှိတဲ့ကျန်းခွက်ကိုတွားပြီးတော့ကြည့်ပါတယ်အဲ့ဒီတရေမာတွေကထပ်ပြီးတော့ပေါ်လာပါတယ်ဒေါက်တာကလည်းစိတ်ဆိုးပြီးတော့ဆက်ကိုတစ်ခါထပ်ပြီးတော့မောင်းလိုက်ပါတယ်ဒီတစ်ခါသူတို့တွေသွားမဲ့နေရာကပိုဝေးပြီးတော့အန်ဒီရဲ့ပို့ပြီးတော့များတာပါသူတို့ရာစစ်ပွဲတစ်ခုတည်းကိုရောက်လာခဲ့ပြီးဖြစ်ပြီးအဲ့ဒီနေရာမှာဒေါက်တာရဲ့တငယ်ချင်းဟောင်းလေးရှိပါတယ်ဒီစိတ်ကြောင့်မလားမအတန်မာဆုံးဖြစ်ပြီးတော့မှစစ်အတိုက်နိုင်ဆုံးစိတ်ရုပ်လေးဖြစ်ပါတယ်ဒေါက်တာကစိတ်ရုပ်တိုက်ခိုက်လာဖို့တဲ့တွားပြီးတော့မြူဆွဲလိုက်ပြီးထွက်ကြလာတဲ့ကြည်စံတွေကတရေကိုတွားပြီးတော့ထိပါတယ်ဒါပေမဲ့တရေကဘာမှမဖြစ်ပါဘူးရေပါဆိုကြည်စံကိုကြောက်စရာအကြောင်းမရှိပါဘူးအချိန်ဒီမကောင်းတဲ့ခါမှာတော့သူတို့ဟာခီးသွားဆက်တွေကိုပြန်ပြီးသွားဖို့အတွက်လုံနေခဲ့ပြီးသူတို့တွေတွားရင်းနေပဲအရှိမမိထလောင်သွားပါတော့တယ်သူတို့ရဲ့နောက်မှာစိတ်ရုပ်ကရောက်လာခဲ့ပြီးတော့သူတို့ကိုကြည့်နေပါတယ်အခုချိန်မှာတော့ဒေါက်တာကစိတ်ရုပ်ရဲ့မျက်လုံးတွေကနေကြယ်လေးတွေကိုတွေးလိုက်ရပါတယ်ဟိုတရေရဲ့မျက်လုံးနဲ့အတူတူဖြစ်နေပြီးတော့အခုချိန်မှာတရေကကောင်မလေးကိုစိုက်ကြည့်နေတယ်လို့ဒီလိုနဲ့ပဲကောင်မလေးဟာသူ့ရဲ့တငယ်ချင်းဆုံးသွားတဲ့နေ့တုန်းကစကားကိုသတိရမိပါတယ်နေငါ့ကိုလာရှာအောင်မလားတဲ့ငါဂရိပေးပါတယ်ကောင်မလေးရဲ့တငယ်ချင်းကတရေဖြစ်သွားတာတော့မှအချိန်နဲ့နေရာတွေကိုဖျက်ဆီးပြီးတော့နောက်ဆုံးမှဂရိတီဖို့တဲ့သူ့ကိုလာရှာပါတယ်တရေကကောင်မလေးရဲ့ဘက်ကိုလက်တစ်ဖက်ဆန်းနေပြီးကောင်မလေးကတရေလက်ကိုတွားပြီးတော့ကန်လိုက်ပါတယ်သူတို့နှစ်ယောက်ရဲ့လက်ထိသွားတဲ့အခါမှာတော့စက်ကြဝဠာကြီးပေါ်လာခဲ့ပြီးအဲ့ဒီမှာသူတို့ရဲ့ memory လည်းပါလာခဲ့ပါတယ်အခုသူ့ရဲ့အရှိမရဲနေတာကတော့သူ့ရဲ့တငယ်ချင်းမဟုတ်တော့ဘဲနဲ့သူ့တငယ်ချင်းရဲ့နောက်ဆုံးဂရိတီးခြင်းပဲဖြစ်ပါတယ်သူတို့ရဲ့ဂျားထဲမှာတငယ်ချင်းမြတ်တာဘလောက်ပဲရှိရှိဘဝတွေချောက်သွားခဲ့ပြီးဖြစ်ပါတယ်သူတို့တွေနှုတ်ဆက်ပြီးတဲ့အချိန်မှာကောင်မလေးရဲ့တငယ်ချင်းကနောက်ဆုံးမှာတော့လုံးဝအကြီးပြောပြီးတော့ပျောက်ကွယ်လို့သွားပါတော့တယ်